အဲ့ဆိုစင်းရင်တေချာလောက်ထားလိုက်နော်ပြောရရင်လည်းအကုန်လုံးတေချာလောက်ထားလိုက်စမ်းမဟုတ်ပါဘီအဲဟာအဲဟိုဖွဲ့လေဖွဲ့လေတည့်မလားသူတို့ရမ်းကြိုက်တာဟိုဟိုမိကြီးကအိုက်ပါလေအိုက်တော့အိုက်တော့ဟာအိုက်ကောင်လေးချိုးလေအပြင်မှာဟာရမ်းကြိုက်တာအိုက်ကောင်လေးဟာမတော်ဘူးရအပြောင်းမရင်ချိန်တာမလဲဒီလိုမြင်တွေ့ရမယ်လို့လုံးဝမတင်တော့မမဟုတ်တော့ရင်ချိန်ကြဆုံးမမမချိန်တော့ဟာလို့ရောဟာမကုံပါပြီကုံပါပြီကျွန်တော်ချက်တက်တယ်လို့မမမလဲကိုမဟုတ်လေဟုတ်ဟာပြည့်ဖတာမဟုတ်ဘူးလားဘယ်သူမလို့ရောကိုရဲ့ကိုစုံမျိုးကြီးဟဲ့ကိုစုံမျိုးကအကောင့်တော့တည့်ရလေခမေကိုမြင်ဘူးပါဘာအဲ့ကြတော့မြင်မှုတယ်မြင်မှုလေဟာ user land တွေဟာတာရင်ရိုက်တာလေသူတို့ဟုတ်တယ်ငါနဲ့လူလူရိုက်တာလေဟုတ်လားပါလားမပါနေလေအတူမြင်တော့ပြောလိုက်ပြောမင်းကဘာလို့ဖတ်တာလို့လေကြိုက်လို့လွေးချစ်လို့လွေးအဲ့ရန်ကောင်းတာပဲအရင်လားအပြင်နဲ့ video နဲ့လုံးဝတူမတူကွယ်အရန်လားတယ်မရတယ်ငါအဲ့လိုလားငါလည်းကြံပါသေးခေဟေးဟေးWhoa!